ချင်းပြည်နယ်ဝိုင်းမော်မြို့မှာစစ်ကောင်စီစစ်ကြောင်းကို KIA ကချင်းလွတ်လပ်ရေးတပ်မတော်နဲ့မဟာမိတ်တွေကကြားပြတ်တိုက်ခိုက်တယ်လို့ဒေသတွင်းမီဒီယာ74 media ကဖော်ပြပါတယ်။နောက်စီပေါ်ကြီးရဘက်ကိုရောက်လာတဲ့အင်အား80ပါတဲ့စစ်ကြောင်းကိုမနေ့မနေ့9နိုင်ခန့်မှာတိုက်ခိုက်တာဖြစ်ပြီး9နိုင်ခန့်ပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ပြန်ဆုတ်သွားတယ်လို့ဒေသခံတွေပြောတာကိုကိုးကားဖော်ပြထားပါတယ်။ဒါအပြင်ဝူယန်ကျေးရွာနီးကိုလည်း KIA နဲ့ပူးပေါင်းတပ်တွေရှိတယ်လို့ယူဆပြီးခါလာရ58ကနေလက်နက်ကြီးနဲ့ပြစ်ခတ်တယ်လို့လည်းဆိုပါတယ်ဝိုင်းမော်မှာရှိတဲ့ခမရ321ကိုပြီးခဲ့တဲ့လကုန်ပိုင်းမှာသိမ့်ပိုက်ပြီးတဲ့နောက်ထပ်ကျန်နေတဲ့ခါလာရ58ကိုသိမ့်ပိုက်နိုင်ဖို့ KIA ကစီရေးပြင်ဆင်နေတာဖြစ်ပါတယ်ချင်းပြည်နယ်တီးတိမ်တွန်းဆန်လမ်းပေါ်မှာရှိတဲ့ဇလွေးချောင်းကူတရားကိုစစ်ကောင်စီတပ်ကဘုံခွဲဖျက်ဆီးလိုက်တယ်လို့Two World Media ကဖော်ပြပါတယ်ဇွန်ဆယ်ရက်မွန်းလဲတနင်္ဂနွေမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ပောက်ခွဲတာလို့ဒေသခံတွေပြောတာကိုကိုးကားဖော်ပြထားပါတယ်ဇလွေးချောင်းကူတရားဟာတွန်းဆန်မြို့အဝင်ထွက်အဓိကကြားတဲ့တရားဖြစ်ပြီးမဏိပူရာမြစ်ပေါ်မှာဖျက်ဆောက်ထားတာဖြစ်ပါတယ်ဒီတရားအချို့ခံရတဲ့အတွက်တွန်းဆန်တီးတိမ်အဆက်အသွယ်ပြတ်သွားတဲ့သဘောလို့လည်းဖော်ပြထားပါတယ်ပြီးခဲ့တဲ့ဇွန်10ရက်မှာတီးတိမ်ရိနေဆက်ကုံသွေးလမ်းပေါ်မှာရှိတဲ့မန်ဆောင်းမဏိပူရာမြကူတရားကိုစစ်တပ်ကမိုင်းဆွဲဖျက်ဆီးပြီးတဲ့နောက်အခု2ရက်အတွင်းနောက်ထပ်တရားတစ်ခုကိုထပ်မံဖျက်ဆီးလိုက်တာလည်းဖြစ်ပါတယ်ကြီခါနဲ့တွန်းဆန်မြို့ကို CNF CNA ဦးဆောင်တဲ့ချင်းဒေသကာကွယ်ရေးတပ်ပေါင်းစုကမေ24မှာသိမ်းပိုက်ထိန်းချုပ်နိုင်ခဲ့ပြီးတီးတိမ်မြို့ကိုသိမ်းပိုက်နိုင်ရေးဆက်လက်ဆောင်ရွက်နေစေလို့သိရပါတယ်မကွေးတိုင်းပခုတ်ကူမြို့နယ်ကံမမြို့ရေနံသဘာဝတပ်ဝင်ဖြန့်ဝင်ရေးရုံးကရဲတပ်သားတဦးလက်နက်ငယ်တစ်လက်နဲ့အတူပြည်သူတွေဘက်ကိုဇွန်နေ့ရက်မနေ့ပိုင်းမှာခိုးလုံလာတယ်လို့ပခုတ်ကူမြို့နယ်ပကဖကသတင်းထုတ်ပြန်ပါတယ်ဒီရဲတပ်သားကိုပြည်သူ့ကာကွယ်တပ်ဖွဲ့ပကဖကစုငွေချင်းမြင့်လိုက်တယ်လို့လေထုတ်ပြန်ခြင်းမှာဖော်ပြထားပါတယ်အေအာရခတပ်တော်ရဲ့တိုက်ခိုက်မှုကြောင့်ဘူးသီးတောင်မောင်တော်ဒေသကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်134ဦးကိုဘင်္ဂလားဒေ့ရှ်ဘက်ကမြန်မာဘက်ကိုပြန်ပို့လိုက်တယ်လို့ဒေသတွင်းမီဒီယာ Western News ကဖော်ပြပါတယ်ဇွန်9ရက်မနေ့ပိုင်းမှာအဲ့ဒီစစ်သားတွေဘတ်စကားတွေနဲ့ကော့ခ်စ်ဘဇားမှာရှိတဲ့စိတ်ကံတရားကိုရောက်လာပြီးစစ်ကောင်စီရေတပ်သင်္ဘောကလာခေါ်သွားတယ်လို့ဘင်္ဂလားဒေ့ရှ်နေကြားဆောင်တက် BGB ရဲ့ထုတ်ပြန်ချက်ကိုကိုးကားဖော်ပြပါတယ်ပြီးခဲ့တဲ့ February မှာမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်330နဲ့ April မှာစစ်သားနဲ့နေကြားဆောင်ရေ288ဦးကိုအလားတူပြန်ပို့ခဲ့ပြီးဖြစ်ပါတယ်ရှမ်းမြောက်ဒေသမိုးမိတ်မြို့နယ်ရှိ DNLA တအံမျိုးသားလွတ်မြောက်ရေးတပ်မတော်အခြေစိုက်စခန်းကိုစစ်ကောင်စီတပ်ကပေါင်900ဘုံးနဲ့တိုက်ခဲ့တဲ့အတွက်တအံစစ်သည်3ဦးထိခိုက်ဒဏ်ရာရတယ်လို့ DNLA ကသတင်းထုတ်ပြန်ပါတယ်ဇွန်9ရက်ညနေ4:00ခွဲခန့်မှာမိုးမိတ်မြို့နယ်ပန်တင်ရွာနဲ့မန်ပိန်ရွာကြားမှာရှိတဲ့ DNLA တပ်စခန်းကိုစစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံးကျဲပြီးနောက်နာယူဝဲခန့်အကြာ9နိုင်ခန့်မှာ Jet Fighter ကပေါင်900ဘုံတစ်လုံးထပ်မံကျေချသွားတယ်လို့ဖော်ပြပါတယ်ဒီတိုက်ခိုက်မှုကြောင့် DNL ရဲဘော်3ဦးထိခိုက်ဒဏ်ရာရတဲ့ဓာတ်ပုံတွေကိုလည်းဖော်ပြထားပါတယ်ဒါဟာစစ်ကောင်စီဘက်ကအပြစ်ရသဘောတူညီချက်ကိုဖောက်ဖျက်ပြီးတမင်ရည်ရွယ်ချက်ရှိရှိတိုက်ခိုက်နေတာဖြစ်တယ်လို့လည်းထုတ်ပြန်ခြင်းမှာဖော်ပြထားပါတယ်PDF တောင်ပိုင်းစစ်တီတာခွေ3ကပို့ချတဲ့အမတ်စဉ်ခုနှစ်ဒရုန်းသင်တန်းကို MSFC မွန်ဖက်ဒရယ်ကောင်စီကသင်တန်းသားတွေတက်ရောက်တယ်လို့ MSFC ကသတင်းထုတ်ပြန်ပါတယ်ဇွန်9ရက်မှာကျင်းပတဲ့သင်တန်းစင်အခမ်းအနားကို NUG အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဒုတိယဝန်ကြီးနိုင်ကောင်းရုတ်က
သမွန်လာပေးပို့ပြီး MSFC အုပ်ချုပ်ရေးကော်မတီဥက္ကဋ္ဌနိုင်မွန်ဆိုင် MSDF နိုင်ငံရေးစရေဥဆောင်ကော်မတီဥက္ကဋ္ဌဒေါက်တာသီရိမွန်ချမ်းနဲ့ MSRF တပ်ကစစ်ဘက်ဆိုင်ရာခေါင်းဆောင်တွေတက်ရောက်တယ်လို့ဆိုပါတယ်အဲ့ဒီ drone စစ်တမ်းကိုမော်တီသားကရဲဘော်တွေအပြင်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းကစစ်တမ်းသူစစ်တမ်းသား40ခန့်တက်ရောက်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ခင်ဗျာ